ခုတလောမှရှစ်ရန်စစ်မြေပင်ကနေပြီးပြည်သူရင်ဝင်ကိုခိုလွန်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပိုများလာတယ်လို့ဗက်ပြောင်းလာမဲ့စစ်သားတွေကိုကူညီချိတ်ဆက်ပေးသူတွေနဲ့လက်ခံဆောင်ရွက်ပေးနေသူတွေစီကနေသိရပါဗျ။စစ်ကောင်စီလက်အောက်မှာဆက်လက်ပြီးတောင်းဝန်မထမ်းတော့ပဲဗက်ပြောင်းလာတဲ့တပ်သား2ဦးရဲ့တဦးကိုအမျိုးသားညီညွတ်ရေးအစိုးရကချင်းမြင့်နဲ့ကြက်သိန်း60နဲ့နောက်ထပ်2ဦးကိုထိုင်းဘက်ငွေ1000ပေးအပ်ခဲ့တယ်လို့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ရဲ့ပူပေါင်းတပ်ဖွဲ့တစ်ခုဖြစ်တဲ့ Cobra စစ်ကြောင်းကဧပြီလ30ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။သူတို့နှစ်ဦးဟာလက်နက်ခဲယမ်းတွေနဲ့အတူဘက်ပြောင်းခိုလွန်လာတာကြောင့်အခုလိုချင်းမြင့်ငွေပေးအပ်ခဲ့တာဖြစ်တယ်လို့ Cobra စစ်ကြောင်းရဲ့ပြန်ကြားရေးတာဝန်ခံကအခုလိုပြောပြပါတယ်။လက်ခေကဒေသကိုပါတာဝန်ကျနေတဲ့ချင်းမဲ့စစ်ကောင်စီရဲ့တမ44လက်အောက်ခံခမာတေထောင်ကတတနှစ်ဦးပေါ့ဒီဧပြီလ28ရက်နေ့မှာဒီပူပေါင်းဖွဲ့ကိုဆက်သွယ်ပြီးတော့အဲဒီလက်နက်နဲ့အတူပေါ့လေအလင်းဝင်ရောက်ခြင်းဖြစ်ပါလေဗျဒီအလင်းဝင်ရောက်တဲ့ဒီတတနှစ်ဦးနဲ့တဦးပေါ့လေတတကျော်လို့ဆိုတော့ MA4 ဖူးတဲ့တက်လက်ရဲ့နောက်ပြီးတော့အဲ40မမဒီရှလောနောက်ပြီးတော့ជីဇန်တရားជីပေါက်၄ခုပေါ့ဒီလိုမျိုးပါဝင်ပါတယ်ဒါကြောင့်မို့အမျိုးသားညီညွတ်ရေးဆိုတာကနေပြီးတော့ဒီချင်းမူပေါ့တင်း60အဲတန်ဖိုးတာဖြစ်ပါတယ်ဒီနောက်ထပ်တစ်ယောက်ကိုတော့နောက်ထပ်တစ်တောက်ကိုတော့ဒီပန်းငွေ1000ပေါ့ဒါချင်းမူပေးတာဖြစ်ပါတယ်ဗျလက်ရှိမှာကော့ဘရာစစ်ကြောင်းနဲ့ချိတ်ဆက်ပြီးတော့ကုပြောင်းလာတဲ့တမှုတတားကြီးတော့အများပြတော့ရှိပါတယ်ကျွန်တော်တို့အကုန်လုံးတော့စင်းမချုပ်ပါတည်းအတွက်အဲဒီထုတ်ပြန်နိုင်ခြင်းတော့မရှိသေးပါဘူးဗျမင်းပြစ်နေတယ်မင်းနေပြီတော့ဒါဘောပြစ်တဲ့နေ့ကျရင်မင်းမျက်ရည်မကျနဲ့မင်းကငါစိန်ခေါ်တယ်လက်ရှိမှာကော့ဘရာစစ်ကြောင်းနဲ့ချိတ်ဆက်ပြီးဗက်ပြောင်းလာတဲ့တပ်မှုတပ်သားတွေအများအပြားရှိသလိုနောက်ထပ်ဗက်ပြောင်းလာမဲ့အလားအလာတွေများစွာရှိနေတယ်လို့လည်းသိရပါဗျ။အခုကာလမှာရှေ့တန်းကနေဆက်သွယ်လာတဲ့စစ်သားတွေပိုများလာတယ်။အဲ့ဒီအထက်မှာလက်နက်ပါတပါးရဲယူလာဖို့တိုင်ပင်လာကြတယ်လို့လည်းစစ်ကောင်စီတပ်ကနေစွန့်ခွာလာမဲ့စစ်သားတွေကိုချိတ်ဆက်ကူညီပေးနေတဲ့ပြည်သူ့ပန်းနိုင်အဖွဲ့ကဗိုလ်ကြီးညီတုတကပြောပြပါဗျ။အခုကာလမှာတော့ဒီရှေ့တန်းကနေပြီးတော့မှဆက်သွယ်သူတွေပိုများလာတယ်နော်အဲ့လိုမျိုးဆက်သွယ်သူတွေတဲမှာလဲလက်နက်နဲ့တိုင်မင်းတဲ့သူတွေပိုများပါတယ်လက်နက်ဒီအတူတွေအရှိတွေနော်သူတို့ယူလာခြင်းနဲ့ပြန်ပြီးတော့မှဒီစစ်ကောင်စီကိုပြန်တိုက်ခြင်းနဲ့ဆိုတဲ့သူတွေပိုများလာတာတွေ့ရပါတယ်ဗျဒီဆက်သွယ်မှုတွေတဲမှာတော့အဓိကဒီတက်စုမှုတွေတက်ခွဲမှုတွေအဓိကအများဆုံးပါဝင်ပါတယ်ခင်ဗျဒီလိုမျိုးဆက်သွယ်မှုတွေရှိလာတဲ့အခါမှာတော့ကျွန်တော်တို့ကြီးပဲတက်နိုင်တဲ့အရာဆိုကျွန်တော်တို့ကြီးပဲဆောင်ရွက်ပါတယ်အဲတခြားဒီပို့ပြီးတော့မှချိတ်ဆက်ဆောင်ရွက်ရမယ့်အရာတွေဆိုရင်တော့ဒီ NUG ရဲ့ပြည်သူ့ရင်ခွင်ကော်မတီနဲ့လည်းကျွန်တော်ချိတ်ဆက်ပြီးတော့ဆောင်ရွက်ပါတယ်။ NUG ရဲ့ပြည်သူ့ရင်ခွင်ကော်မတီကလည်းတိုင်းလာလနဲ့ကိုင်းနေပါဝင်တဲ့အဖွဲ့တွေနဲ့ကော်မတီဖွဲ့ထားတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တွေဟာတိုင်းလာလနဲ့ကိုင်းအဖွဲ့စည်းတွေနဲ့ရော NUG ရဲ့ပြည်သူ့ရင်ခွင်ကော်မတီနဲ့ရောဒါပြည်သူ့ဘက်နိုင်အဖွဲ့ဝင်တွေကောအားလုံးချိတ်ဆက်ပြီးတော့ဆောင်ရွက်နေပါခင်ဗျာ။ဆရာနာတင်ပြီးတနစ်ကျော်အတွင်းစစ်ကောင်စီလက်အောက်ကနေစွန့်ခွာလာတဲ့ရဲနဲ့စစ်သားအရေအတွက်ဟာ1000ကျော်အထိရှိလာတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြီးခဲ့တဲ့လတွေမှာပြောထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းရှေ့တန်းစစ်မြေပြင်တနေရာကနေပြီးခဲ့တဲ့ဧပြီလ4ရက်နေ့ကစစ်ကောင်စီတပ်ကိုစွန့်ခွာလာသူဗိုလ်ကြီးရဲမင်းဦးကလည်းစစ်ကောင်စီကိုစွန့်ခွာမဲ့စစ်သားတွေနောက်ထပ်အများကြီးရှိလာအောင်မယ်။လက်ရှိမှာလည်းစီဒီအမ်လိုအမည်မခံမဲ့စွန့်ခွာသူတွေများစွာရှိနေတဲ့အကြောင်းကိုလိုပြောပြပါတယ်ရှိတယ်ရှိတယ်ရှိတယ်ဆိုတော့စီရီယံလုံးဖို့အများဆုံးသုံးဖြတ်ပါအရယုံဝန်ထမ်းတက်ကခုနကကျွန်တော်ပြောတဲ့ဒီအခုထိုက်ပိုင်းဆိုင်ရာအင်ဂျူဖီကူတွေသူတို့များလာပြီးတိုင်းအောက်ချီကျွန်တော်တို့တိုက်ဆိုင်ရေးတက်တယ်မှာဆိုအောက်ချီရဲဘော်ဆရာဆရာကြီးတွေများလာကျွန်တော်ပြန်ပြောဆိုအေးချမ်းနေချင်းရဲတဲ့ဟိုတက်ပြေးလို့ပြီးတော့ကျွန်တော်ခုနကကျွန်တော်ပြောလို့ပေါ့စီရီယံလည်းမလုပ်တက်ပြေးလို့လည်းမလုပ်ပြီးတော့သူရောက်ပြန်တော့ဆိုအေးစီးနေတယ်အဲ့လိုမျိုးစိတ်ကူးတဲ့သူတက်ကြမှာအများကြီးအားကြောင့်မို့အခုကျွန်တော်တို့ကစီရီယံလောက်လာတဲ့အင်အားတော့ပဲကျွန်တော်တို့ကသိတာအမှန်ဒီရံဘလို့ပဲညက်ွက်ဒီမှာသူ့ရဲ့မျိုးကလာဒီအဲချွာတွေမှာပြန်ပြီးတော့တက်ပြေးလုံနေတဲ့သူတက်ပြေးမှာတုံးကြီးပဲပြပြောင်းခုလုံလာသူရဲနဲ့စစ်သားတွေထဲမှာလူဦးတော်လန်ရေးအတွက်တထောင်တနေရာကနေပါဝင်နေကြသူတွေရှိသလိုစစ်ကောင်စီကိုလက်နက်ကင်ပြီးပြန်တိုက်နေတဲ့ရဲနဲ့စစ်သားတွေလည်းများစွာရှိနေပါခင်ဗျာဟိုးအေးနာ